များကိုအပြစ်တင်တာသူများကိုကဲ့ရဲ့တာဟာကိုယ့်ပေါ်မှာပြန်ပြီးတော့ကြာရောက်တတ်တယ်ကြီးမားတဲ့အပြစ်တစ်ခုပြန်လေကိုယ်ကြောက်ဒါကိုအလွန်တတိထားစရာကောင်းလောကလူတွေဟာအပြစ်တင်တာလဲလွယ်လွယ်ကူနဲ့လုပ်တတ်တယ်ကဲ့ရဲ့တာလဲလွယ်လွယ်ကူနဲ့လုပ်တတ်တယ်မြတ်စွာဘုရားသခင်ကိုရမြတ်ရဲ့အဆုံးအမကိုဒီနေရာမှာမှတ်သားသင့်တယ်ပေါ့ဒါနေ့စဉ်ဘဝမှာအရေးကြီးတယ်ပေါ့လူတိုင်းလူတိုင်းရဲ့နေ့စဉ်ဘဝမှာနှုတ်ကိုစောင့်စည်းခြင်းဆိုတဲ့နှုတ်ကိုစည်းကမ်းချက်ထားတာအမှန်တမ်းတန်ဖိုးရှိတယ်လူလောကမှာလုံနေကြတာနှုတ်နဲ့ပြောတာရဲ့ကိုယ်တိလက်ရောက်လှုပ်တာရဲ့ဒီနှစ်ခုပဲရှိတယ်အဲ့ဒီလိုနှုတ်နဲ့ပြောကိုယ်တိလက်ရောက်လှုပ်တာဟာအမှားယွင်းမရှိအောင်တတိထားပြီးတော့ဆောင်ရွက်ကြရမှာဖြစ်ပြစ်တင်မှုကဲ့ရဲ့မှုနဲ့ပတ်သက်ပြီးသူတစ်ပါးရဲ့အပြစ်ကိုရှုမြင်တဲ့ဟာရှုမြင်တိုင်းကောင်းသလားကဲ့ရဲ့တာဟာကဲ့ရဲ့တိုင်းကောင်းသလားလို့ဆိုမကောင်းတာတွေအများကြီးနော်မကောင်းတာတွေအများကြီးမြတ်စွာဘုရားကဟောထားတယ်ပရဝိဇ္ဇာနုပတိတ္တသူတစ်ပါးအပြစ်ကိုရှုမြင်တတ်တဲ့ပုဂ္ဂိုလ်လောကလူတွေဟာကိုယ်နဲ့ပတ်ဝန်းကျင်မှာကြည့်ဘယ်သူကပြင်ဘာလှုပ်တာပဲဘယ်သူကပြင်ဘာပြောတာပဲဆိုပြီးတော့တစ်ဖက်သားကိုက blame လုပ်ဖို့ပဲစဉ်းစားတယ်ညာနောက်ကိုယ့်ကိုယ်လည်းအဲ့ဒီအကျင့်စရိုက်ရှိမယ်ဆိုရင်ဒီအကျင့်စရိုက်ကိုပြုပြင်ဖို့လိုအပ်တယ်ပေါ့သူများကို blame လုပ်ပါနဲ့ကိုယ့်အပြစ်ကိုပဲကိုကြည့်ပါသူများအပြစ်ကိုမကြည့်ပါနဲ့အပြစ်မမြင်ပါနဲ့လို့ဆိုအဲ့ဒီမှာမြတ်စွာဘုရားကပရဝိဇ္ဇာဆိုတာဝိဇ္ဇာဆိုတာပြောเสียအပြစ်ကိုဝိဇ္ဇာလို့ခေါ်ပရဝိဇ္ဇာသူတစ်ပါးရဲ့အပြစ်ကိုအနုပတိတ္တဆိုတာအမြဲမပြတ်စောင့်ကြည့်နေတဲ့ပုဂ္ဂိုလ်သူများကိုအပြစ်တင်ခြင်းတဲ့ပုဂ္ဂိုလ်သူများအပြစ်ကိုရှားနေတဲ့ပုဂ္ဂိုလ်အဲ့ဒီလိုရှားနေတဲ့ပုဂ္ဂိုလ်ဟာဘာဖြစ်တတ်လဲအာတဝါတတ္တဝဋ္ဌန္တိအဲ့ဒီပုဂ္ဂိုလ်မှာမကောင်းတဲ့အကုသိုလ်တွေအာတဝတရားဆိုတာကိုယ့်ရဲ့ရင်ထဲနှလုံးထဲမှာမပြတ်စည်းဝင်လာတဲ့ကိလေသာတွေကိုလည်းဆိုတယ်အဘိဓမ္မာမှာတော့လောဘဒိဋ္ဌိမောဟဒီသုံးခုကိုအာတဝလို့ခေါ်ပေမဲ့လို့အာတဝဆိုတာမိမိရဲ့တဏ္ဍာမှာမပြတ်စည်းဝင်နေတဲ့သို့မဟုတ်တန်တရားမှာကြာရှည်လာတဲ့စိတ်အစဉ်မှာဖြစ်ပေါ်လာတဲ့သဘာဝတရားဆိုးတွေလို့ဆိုအဲ့ဒါတွေဟာတိုးလာလိမ့်မယ်သူများအပြစ်မြင်ရင်အာတဝဆိုတဲ့ကိလေသာတရားဆိုးတွေကိုယ်ရင်ထဲမှာတိုးလာလိမ့်မယ်အပြစ်တွေကိုယ်မှာတိုးလာကိုမြင်တာကသူများအပြစ်ဖြစ်တာကကိုနော်ဒီလိုဖြစ်တတ်တယ်ဆိုတာကိုတတိထားဖို့လိုအပ်တယ်နိစ္စံဥစ္စာနာတင်ကြီးတော်တဲ့အမြဲတမ်းလူတယောက်ရဲ့ကဲ့ရဲ့ရှုတ်ချနေတဲ့ပုဂ္ဂိုလ်သူများအပြစ်ကိုမြင်တယ်ကဲ့ရဲ့ရှုတ်ချတယ်အပြစ်မြင်ခြင်းနဲ့ကဲ့ရဲ့ရှုတ်ချခြင်းဆိုတာတွဲဖက်ပြီးတော့လာတယ်ဒါကြောင့်မို့အပြစ်မြင်တာရဲ့ကဲ့ရဲ့ရှုတ်ချတာရဲ့အဲ့ဒီနှစ်ခုလုံးနေပြီဆိုလို့ရှိရင်အဲ့ဒါလုံးတဲ့ပုဂ္ဂိုလ်ဟာအာတဝါတတ္တဝဋ္ဌန္တိအာတဝါတရားတွေတိုးတက်များပြားလာနိုင်တယ်တနည်းအားဖြင့်အာတဝါဆိုတာဘေးရန်ကိုလည်းခေါ်တယ်ဘေးရန်တွေတိုးတက်များပြားလာနိုင်တယ်အာရတောအာတဝေခယအဲ့ဒီပုဂ္ဂိုလ်မျိုးဟာအာတဝေခယဆိုတဲ့ဘေးရန်ကင်းတယ်သို့မဟုတ်ကိလေသာတွေကုန်ငြိမ်းသွားတဲ့အရတ္တဖို့နိဗ္ဗာန်ဆိုတဲ့အစစ်မြင့်တဲ့တရားတွေကဝေးတယ်လို့ဒီလိုပြောတယ်နိဗ္ဗာန်နဲ့ဝေးနိုင်တယ်အမတ်တမဲ့မလုပ်ဖို့မိမိရဲ့နှုတ်တွေကိုစောင့်စည်းဖို့ဆိုတာဒါကြောင့်မို့လို့သူများအပြစ်ကိုရှုမြင်တတ်တဲ့အကျင့်သူများကိုအပြစ်တင်တတ်တဲ့အကျင့်ကဲ့ရဲ့ရှုတ်ချတတ်တဲ့အကျင့်မျိုးကိုယ်တဏ္ဍာမှာမမွေးမြူဖို့ပေါ့မွေးလို့အပြစ်မတင်တိုက်တဲ့ပုဂ္ဂိုလ်ကိုသွားအပြစ်တင်တယ်မရှုတ်ချတိုက်တဲ့ပုဂ္ဂိုလ်သွားရှုတ်ချပြီဆိုလို့ရှိရင်တော်တော်ကြီးမားတဲ့အပြစ်တွေကိုခံရတယ်ရသော်ဘုရားလက်ထက်တုန်းကကောကလိကဆိုတဲ့ယဟန်ဟာရှင်သာရိပုတ္တရာရှင်မောဂလန်တို့သွားပြီးတော့အပြစ်မြင်တယ်အပြစ်တင်တယ်ကဲရှုတ်ချ
အပြစ်မြင်ကဲ့ရဲ့ရှုတ်ချရုံနဲ့မကဘူးမြတ်စွာဘုရားကိုလာလျှောက်တယ်သာရိပုတ္တရာတို့မောဂလန်တို့ဆိုတာလူယုတ်တွေလို့ဆိုပြီးတော့ဘုရားကိုလျှောက်တာနော်ဗပိဿာအောက်တန်းကြတဲ့ဆန္ဒတွေရှိတယ်အောက်တန်းကြတဲ့စိတ်ဓာတ်တွေရှိတယ်လို့ဘုရားလာအခုတိုင်တော်တာအဲ့ဒီမှာမြတ်စွာဘုရားကသူ့ကိုတနာလို့မပြောနဲ့သာရိပုတ္တရာမောဂလန်ဒီပေါ်မှာစိတ်ကိုကြည်နူးအောင်ထားသူတို့ပေါ်မှာမပြစ်မှားနဲ့လို့မြတ်စွာဘုရားဆုံးမတာမရဘူးစွတ်ပြောတယ်မြတ်စွာဘုရားစကားနားမထောင်ဘူးစွတ်ပြောတော့ဟိုပုဂ္ဂိုလ်ကြီးတွေကအမှန်မှတန်ရှင်းစင်ကြယ်တဲ့ပုဂ္ဂိုလ်ကြီးတွေလေကိုယ့်ဘာကိုလူဆိုတာအပြစ်ဆိုကြမ်းဖန်တင်ရင်လို့ရတယ်အဲ့တော့ကြမ်းဖန်ပြီးတော့သူအပြစ်ပြောတာဟာအမှန်တန်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေကိုပြောမိတဲ့အခါကျဘာနဲ့ဥပမာတူတော့ဆိုရင်ကြောက်တုံးကြီးကိုခေါင်းနဲ့တိုက်တယ်လို့ပဲကြောက်တုံးကြီးကိုခေါင်းနဲ့ဆောင်းတယ်လို့ပဲကိုယ်ပဲခံရအဲ့ဒီကောကာလိကယဟန်ဟာမြတ်စွာဘုရားစကားနားမထောင်မဲနဲ့ဘုရားရှိခိုးထလဲသွားရောဇေယျကျောင်းပေါက်လဲရောက်တဲ့အခါမှာခန္ဓာကိုယ်မှာရှိတဲ့တကိုယ်လုံးကကိုယ်ကာယမှာအဖုတွေအပိတ်နေထလာလိုက်ပြီးတော့အဲ့ဒီနားမှာပဲလဲနေချက်ချင်းကြီးပဲတကိုယ်လုံးအဖုတွေပိတ်နေထကုကိဆရာဝန်နေနဲ့တွေ့ရင်တော့ဒါအလားချစ်ဖြစ်တာလို့ပြောကောင်းပြောလိမ့်မယ်အဲ့မှာအဖုပိတ်နေထတဖြည်းဖြည်းကြီးလာပြီးနောက်ဆုံးမှာကြီးမားတဲ့အနာကြီးတွေဖြစ်ပြီးတော့နောက်ဆုံးသေဝဲဝင်သွားသေတဲ့အခါမှာအင်တန်ချာရှိလာတဲ့ဘဒုမငရဲဆိုတာကိုတွားပြီးတော့ငရဲခံရတယ်ဒါကြည့်နော်အပြစ်မတင်နိုင်တဲ့ပုဂ္ဂိုလ်ကိုတွားပြီးတော့အပြစ်တင်တယ်ဘလိမ့်လုပ်တယ်မရှုတ်ချထိုက်တဲ့ပုဂ္ဂိုလ်ကိုတွားပြီးတော့ရှုတ်ချအဲ့ဒီအကုသိုလ်ဟာအလွန်ကြီးမားတဲ့ပုဂ္ဂိုလ်လိုက်ပြီးတော့အလွန်ကြီးမားဒါကြောင့်မြတ်စွာဘုရားကဆုံးမတာအဲ့ဒီဆုံးမကိုဘုန်းကြီးတို့တွေမှတ်သားနာယူထားဖို့လိုအပ်တယ်ဒါကိုယ့်ရဲ့နေ့စဉ်ဘဝမှာအလွယ်လွယ်နဲ့လုံးမိတတ်လို့ပြောပရဝိဇာနုပတိတ္တနေသံဥဇာဏတေညိနောအာတဝါတတဝဋ္ဌန္တိအာရသောအာတဝခေယသူများကိုအပြစ်တင်တတ်တဲ့ပုဂ္ဂိုလ်ကဲရဲ့ရှုတ်ချတတ်တဲ့ပုဂ္ဂိုလ်ဟာအာတဝါတရားတွေသာဖြစ်ပွားပြီးအာတဝါတရားချုပ်ငြိမ်းရာအရတ္တဖို့နိဗ္ဗာန်ဆိုတဲ့ထူးမြတ်တဲ့တရားဓမ္မတွေကကင်းဝေးလိမ့်မယ်လို့မြတ်စွာဘုရားတတိပေးထားတယ်နော်ဒါကြောင့်မို့လို့အကျိုးမရှိတဲ့အလုပ်မလုပ်မိအောင်အကျိုးမရှိုံနဲ့မကဘူးအပြစ်ကြီးတဲ့အလုပ်မျိုးမလုပ်မိအောင်ဘုန်းကြီးတို့တွေတည်တည်ထားပုဂ္ဂိုလ်တို့တယောက်ဆိုတာအပြင်ပန်းကကြည့်လို့မရဘူးအပြင်ပန်းကကြည့်ပြီးတော့ကဲ့ရဲ့ပြစ်တင်ပြီးလို့ရှိရင်ထိုပုဂ္ဂိုလ်ရဲ့အတွင်းအနှစ်မှရှိတဲ့အရေးချင်းကိုမသိသည့်အတွက်ကြောင့်အတွင်းအနှစ်မှမြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဒုက္ခရောက်သွားနိုင်တယ်ပေါ့ဒါကြောင့်မို့လို့ဘသူကိုမှအပြစ်တင်ဖို့မကြိုးစားလိမ့်နဲ့ဘသူကိုမှရှုတ်ချဖို့မကြိုးစားလိမ့်နဲ့ဒီလိုဆိုတာပေါ့နော်